Hello, alo mami lah wakam ya. Jangan di negara, jangan live ko. Apa ni dia? Mesti dia yau cinti dia atau apa? Jangan tida jadi alip, pepaya bilam apa sih barik kami ya. Jangan ngewen jadi alip jom apa na? Tida ngewen jadi alip pepaya apa sih barik? Ngewen apa tapi jom apa? Lashi mak kucu ni apa tanari di? Tak sembih dua orang. Apa ngewen jadi alip tak ku? Jangan re tu tu lalu ya barik kami ya. Ini jadi alip tak ku tu tu lalu jam apa na? Okay, so. ก็ไอ้เดไอ้ยาขาวอ่องป่ะเนาะโกไอ้เดไอ้ยาขาวอ่องดิโหทีหาลิโหท้าพี่มาไอ้บิบาครับเนี่ยพี่รอโกไอ้เดขาวนี่โกเบเบลละนี่เนี่ยปုတ်พี่รอมาငွေငွေบาดีဆိုပြီးมาสุดท้องไปไล่ครับเนี่ยถ้าสมมุติยะริยาลิอ่ะปิ้วลงไปตัวไปဖြစ်ပါတယ်ဒီยะริยาลิอ่ะจ้ะတော့ ပဲချင်းပဲနေရလို့ခွဲကြထားတာမျိုးမရှိဘူးအဓိကတော့ညာအိတ်တဲ့အချိန်ခါမျိုးမှာလောက်အောင်မှာဆိုတော့ညာအိတ်ခါနီးလောက်မှာဒီရရလေးလုံးမယ်ဆိုလို့ရှိရင်အဆင်ပြေတယ်
ညာအိတ်ခံလေးလောက်မှာရေတရားလေးလုတ်ပါဒါဆိုရင်အဆင်ပြေပါတယ်ခင်ဗျာပတ်ဆိုင်လေးကိုလက်ကင်ဘွားလေးနဲ့လက်ကင်ဘွားသုံးမဟုတ်ညနေသုတ်ဘွားအဲ့လိုဟာလေးနဲ့ထုတ်လိုက်ပါနော်ထုတ်ပြီးတော့မှကိုအိတ်တဲ့အိတ်ရာခေါင်းအောင်မှာထားပြီးမှအိတ်ပြီးပါခင်ဗျာဒါဆိုရင်အဆင်ပြေပါတယ်ပြီးတော့ခေါင်းလေးကိုလက်လေးနဲ့ပုတ်ဖို့မမိနဲ့ဘူးနော်ခေါင်းလေးကိုလက်လေးနဲ့ပုတ်ပြီးတ
like and share လေးလုပ်ထားပေးပါဦးခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ ဘာလို့ဆိုတော့ရှယ်ရီယာလေးကိုလုံးကကျွန်တော်ကိုယ်တိုင်စမ်းသပ်ပြီးသားယက်တရားတွေစမ်းသပ်ပြီးသားယက်တရားတွေဖြစ်တဲ့အတွက်ကြောင့်ဒီယက်တရားလေးပဲအကောင်းကျိုးဆိုကျိုးကျွန်တော်ကိုယ်တိုင်နားလည်ထားတဲ့ယက်တရားတွေအဲ့ဒီအတွက်ကြောင့်ဒီယက်တရားအစဉ်ပြေတယ်မပြေဘူးဆိုတာကျွန်တော်ကိုယ်တိုင်သိတယ်ပြီးတော့ယက်တရားလေးကစမ်းသပ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်အစဉ်ပြေဘူးပြည်တဲ့